ကျွန်တော်21ရက်နေ့ကစခဲ့တဲ့ချွေပြေးမြို့တိန်တိုက်ပွဲပါကျွန်တော် homeland မြို့နယ်အပေါင်းစုအားလုံးပေါင်းပြီးတော့ဒီနေ့3ရက်မြောက်နေ့မှာအခုချိန်ရန်သူကနောက်ဆုံးခန့်စစ်ကနေပြီးတော့ပြေးနေပါပြီအမြိုင်နှစီနဲ့ပြေးနေပါပြီအခုနောက်ဆုံးခန့်စစ်ကုန်းကိုလုံးနေပါပြီ homeland မြို့ပါဒါအေးတည်ထားတဲ့မြို့ပါส่งๆๆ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 ๆ
ยาเลยจ้าปังกันเลยมาเส้นเลยเจียนนี่เลยเอ้าถูกไว้บอกชอบไว้บอกเฮ้ยมึงไพ่มึงไพ่มึงไพ่ยาเลยไว้ที่นี่ปะโมต้านี่เลยยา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 เล
န်းကဘန်ကားထဲမှာဆက်လက်ကြံနေတယ်ထုဝေးပါအောင်ပြုတ်ပေးပါအောင်တို့တို့ဒါသူရဲ့ကျွန်တော်တို့ဒုတိယခံစစ်ကုန်းပါนี่บักเราดีคันซึกงก็တော့ဒုတိယမြောက်20နှစ်နေမှာရတာဖြစ်ပါတယ်ครับရန်တို့ကပြစ်ဆုံးဆုံးနေပါပြီ ကျွန်တော်ရန်တို့ရဲ့နောက်ဆုံးအခန်းစစ်ကုန်းကိုတိတ်ပြီးပါပြီဗျ3ပန်းနှောင်ရပါတယ်3ပန်းနှောင်ရပါတယ်ကျွန်တော်တို့3ပန်းနှောင်ရထားပါတယ်3ပန်းနှောင်ရထားပါတယ်လူခန်းစစ်ကုန်းကိုမှလဲခွေးတကောင်ကြွထားပါတယ်ကျေကောင်ကြွားထားပါလေဒီမှာအဲ့လေခွင့်ဒီမှာကျွန်တော်ကျေထားတာသိတယ်မလားသိလားကျွန်တော်ရွှေပြည်အေးရဲ့နောက်ဆုံးခံပြကုန်းကိုတိတ်ပါပြီဗျကျွန်တော်တတိယမြောင်းဒီမှာတိတ်ပါပြီဟုတ်ပါဟုတ်ပါဟုတ်ပါအဲ့ပါအဲ့ပါမမလေဒီမှာလေလေဒီမှာလေလေဒီမှာလေအဲ့တော့ဒီကိုချလာပါလားလေပြင်းပါအရှိပါပါရှိညာလေးကိုချလာပါလားလာမကြည့်ပါဒီတော့တရလာမကြည့်ပါဒီကားကဘယ်ဘောဘကားလေးကြည့်တာကျွန်တော်အခိုင်မာပါပဲနော်မာကွန်ကရစ်ဘန်ကာရီနဲ့ဆောက်ထားပါတယ်ဗျာစစ်ကူလားဟာအော်ဟိုတော့ဘာလို့ဒီနေတော့ဆက်ပေါ်ပြီးအောင်ဘုတ်ကံကားကတော့တစ်ချက်ကြည့်ပြီးအောင်ဟုတ်ပြီကဲဂျူဟန်ဂျူဟန်မြောက်ကြလဲဗောဂျူဟန်အေးတာမှာကွာဟာဟိုလာတက်လာမြက်လာမဲ့ပြီမှာအပေါ်ပြအပေါ်ပြကျောက်တိတ်မာရာကျွန်တော်တိတ်မာရာဟာဒီမှာတနတ်တက်ရာရာဟုတ်ပြီရာရန်သူရှိကြီးတတိယမြောက်နေမှာကျွန်တော်တိတ်မာပြီဗျဟေးမာဟေးမာအမငါလက်ခွီးမာလန်ရှိတယ်ပြေးအလန်တင်မယ်ကွာနော်ဒီလိုပေါ့လေရတော့ PD အလန်တင်မယ်ကဲအလန်ပြီးအလန်တင်မယ်ဟဲ့ပြီးပြီးနောက်ဆုံးခါစက